ဖေဖော်ဝါရီလနောက်ပိုင်းမှာစတင်ကရန်ကုန်တိုင်းဒေသကြီးအတွင်းပြည်ဆက်လျက်ရှိတဲ့ YBS ရင်အချို့မှာရခင်ကားထက်ရင်စည်းကပုံမတောင်းခံခြင်းများရှိကြောင်းခီးသွွားပြည်သူများထံမှသိရပါတယ်။ YBS ရင်အချို့မှာရင်နောက်လိုက်များလိုက်ပါလာပြီးခီးသွွားပြည်သူများထံမှပတ်စံပုံမတောင်းခံခြင်းများရှိလာတယ်လို့သိရပါတယ်။တော်တော်များများဘတ်စကားတွေကအရင်ကထက်ပတ်စံပိုကောက်တယ်စပယ်ယာတွေလည်းပါလာတဲ့အရင်က200ခီးကိုအခုဆို300တောင်းနဲ့အရင်က300ခီးဆိုအခု900တောင်းနဲ့အရင်တုန်းကမာထသစီးတုန်းကခီးလိုပြန်ဖြစ်လာပြီကားကားကစပယ်ယာတွေပါစက်ထဲမှာပဲရှိတယ်ဟိုနေကစူးလေကနေရောက်လန်းတမတ်တိုင်တွေကို29စီးတာ300ပေးလိုက်ရတယ်လို့ခီးသွားပြည်သူတဦးကပြောကြပါတယ်ရင်စီကပုံမတောင်းခံတဲ့ရင်လိုင်းအများစုမှာတဦးတည်းပါရင်လိုင်းများဖြစ်ပြီးအများပိုင်းနဲ့ကုမ္ပဏီပိုင်းရင်လိုင်းတွေမှာတော့ရင်စီကပုံမကောက်ခံခြင်းမရှိဘူးလို့သိရပါတယ်အများစုကတူတဲ့ပိုင်းနဲ့ရင်လိုင်းတွေပါရင်လိုင်းနံပါတ်2ချင်းတော့အချို့ကားကပတ်စံပိုကောက်တယ်ဥပမာ YBS 4ဆိုရင်ကားအသစ်အဲကွန်ပါတဲ့ကားတွေကအရင်တုန်းကအတိုင်း200ပဲကားအဟောင်းတွေကစပယ်ယာလဲပါတယ်ပတ်စံလဲပိုကောက်တယ်ပြီးတော့ပတ်စံဘုံကိုဖိတ်ထားတယ်လို့တာဂီတာမြို့နယ်နေသူတူကပြောကြပါတယ်ဒါအပြင်တူတဲ့ပိုင်းရင်လိုင်းအချို့မှာ YBS 9 31 29 61ရင်လိုင်းများမှာလဲရင်နှောင်းလိုက်များပါရှိလာခြင်းနဲ့ရင်စီကပုံမတောင်းခံခြင်းများရှိလာကြောင်းခီးသွွားပြည်သူများထံမှသိရပါတယ်တတော်များများပဲကားကပိုတောင်းတာ YBS 9 31 29 61တွေစီးဘူးတယ်စပယ်ယာလည်းပါတယ်ကားကနဲ့ပိုတောင်းတဲ့ YBS 9နဲ့29ထဲမှာကကားအဟောင်းတွေအဲကုန်းမပါတဲ့ကားတွေကကားကပိုတောင်းတယ်လို့တောင်ဝင်မျိုးနယ်နေသူပြည်သူတို့ကပြောပါတယ်ရင်စီကပုံမတောင်းခံတဲ့ရှင်များစပယ်ယာတင်တဲ့ရှင်တွေကိုစစ်ဆေးဖန်ဆီးရမိပါကပိတ်သိမ်းခြင်းပြစ်ဒဏ်ကာလသတ်မှတ်ပြီးလုပ်ငန်းလိုက်စင်ကိုယာယီရဆိုင်ခြင်းပြစ်ဒဏ်ချမှတ်အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီကသတင်းထုတ်ပြန်ထားပါသည်